မင်္ဂလာပါခင်ဗျာကျွန်တော်ကဆွေသွေပါဒီဗီဗီရုံးမြင့်တန်ကြားနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါချင်းပြည်နယ်ဟာခါမြို့နယ်ကစစ်ကောင်စီတပ်စခန်းတစ်ခုကိုအော်တိုဘားလ၂၈ရက်နေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများပြားသေဆုံးပြီးလက်နက်ခဲယမ်းတွေလည်းသိမ်းဆည်းရရှိခဲ့တယ်လို့ချင်းပူပေါင်းတပ်ဖွဲ့ကပြောပါတယ်ဒေသအခေါ်
sini tapau wen leh ugu asyam pansi yami gelelo. Cepu bang tapau ye penjara tawang aduga piawale. Lashi hakana tandalan jah apa wen? Tandalan nyoba man nirai niba taipoi pinipi. Sita bagale. กองจ้างงานในเอไอร์ทัดทุทัดโลหรือจำเป็นกูเรียนสไตล์ลงในปีทันตะแรงเอาเปลี่ยนเลยเต็มไปผู้โจ้จ้างในปีเมื่อตอนนี้ตัวพ่อบอกว่าทันตะแรงเอากู้ใจยากันน้องเทิงโชว์ทันในนี้โลเช่นผู้บังตัวพ่อยังต้องงานดูกับทีวีบีกูเปล่าเลยอากูสังเกตเห็นตัวพ่อกูเช่นปีสุยาผู้บังตัดด้วยพิจารณ์สี่อันนี้เนี่ยสี่เดียวตัวก็ได้ขายเต็มไปขึ้นจากพิจารณ์ลุติยาบาลเลยอากูเต็มไปนั่งเรียนสังเกตทันตะแรงเนี่ยหากามีจามาชีบีทันตะแรงเนี่ยคนมาหนีบ้าเ
ီတပ်ဘက်ကပြန်လည်ထိန်းချုပ်သိမ်းပိုက်ထားနိုင်ခဲ့ပါတယ်ခင်ဗျာ။စကိုင်းတိုင်းဘုဒ္ဓလင်မြို့နယ်ကအင်းတဲရွာကိုစစ်ကောင်စီတပ်ကအော်တိုဝါလာ29ရက်နေ့ညနေပိုင်းမှာမီးရှို့နေတယ်လို့ဒေသခံတွေကပြောပါတယ်။မီးရှို့နေတဲ့စစ်ကြောင်းဟာအင်းတဲရွာကိုအော်တိုဝါလာ29ရက်နေ့မနက်အစောပိုင်းကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ပြီးဝင်ရောက်လာလို့ဒေသခံပြည်သူတွေထွက်ပြေးခဲ့ရတယ်လို့ဘုဒ္ဓလင်ဒေသခံအမျိုးသမီးတစ်ယောက်ကပြောပါတယ်။စစ်ကြောင်းဟာတရားဝင်တရားထွက်ကျွရတွေကိုမီးရှို့ပြီးဒေသခံတွေကိုတပ်ဖြတ်နေတဲ့စစ်ကြောင်းဖြစ်ကြောင်းနဲ့အခုလဲကိုရွာကိုမီးရှို့တာအဝေးကနေလမ်းကြည့်နေရတယ်လို့ဆိုပါရယ်ဘုဒ္ဓလင်မြို့နယ်မှာပြီးခဲ့တဲ့စက်တင်ဘာလ30ရက်နေ့ကတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကစစ်ကြောင်းတစ်ကြောင်းလုံးဆစ်ရှုံးခဲ့လို့အော်တိုဘားလာတရက်နေ့ကစတင်ကမြေပြင်မှာဒုတိယစစ်ကြောင်းတုံးပြီးရွာတွေကိုဝင်ရောက်မီးရှို့ကဒေသခံတွေကိုလည်းတပ်ဖြတ်နေတယ်လို့သိရပါရယ်အဲ့ဒီစစ်ကြောင်းကအင်တဲရွာကိုမီးရှို့နေပေမဲ့နေအိမ်ဘယ်နှလုံးမီးလောင်ဆုံးရှုံးနေဆိုတာကိုစစ်တပ်ကကြည့်ရတဲ့ကနေပြန်မထွက်သေးလို့မသိရသေးကြောင်းအဲ့ဒီရွာနာမှာတိုက်ပွဲမဖြစ်ပွားဘဲနဲ့အခုလုံဝင်ရောက်မီးရှို့နေတာလို့ဘုဒ္ဓလင် BGF တပ်ပေါင်းစုတာဝန်ရှိသူကိုစာမဏီကပြောပါတယ်လက်ရှိစစ်တပ်ကဘုဒ္ဓလင်မြို့နယ်ထဲမှာကြေးရွာတွေကိုစစ်ကြောင်းထုတ်ပြီးမီးရှို့ဖျက်ဆီးနေတဲ့အတွက်ဘုဒ္ဓလင်မြို့နယ်ထဲက20ကျော်ကဒေသခံတွေနေရွှန့်ခွာပြီးထွက်ပြေးနေရတယ်လို့သိရပါတယ်ခင်ဗျာစစ်ကောင်စီတပ်ကစစ်ကြောင်းထိုးတာကြောင့်ချောင်းမြို့နယ်ထဲမှာမကြုံစဘူးတိုက်ပွဲပြင်းထန်ခဲ့ပြီးကျေးရွာ22ရွာကဒေသခံ2000ကျော်အခက်ခဲတွေနဲ့ဆစ်ဆောင်နေရကြောင်း PDF တင်တဲ့ဒေသခံတွေကပြောပါရယ်စိုးသူအောင်သတင်းပေးပို့ထားပါတယ်ခင်ဗျာမကွေးတိုင်းဒေသကြီးချောင်းမြို့နယ်ကိုစစ်ကောင်စီတပ်ကအောက်တိုဘာ25ရက်ကစလို့စစ်ကြောင်း5ကြောင်းအင်အား600ဝန်းကျင်နဲ့စစ်ကြောင်းထိုးလာတာကြောင့်တိုက်ပွဲပြင်းထန်ခဲ့တာပါအောက်တိုဘာ25ရက်မှာထိန်ဆန်းရွာတောင်ဘက်အောက်တိုဘာ28ရက်မှာတော့နေရွေးတော့ရွာနဲ့ရွာမရွာဝင်းကျင်တွေမှာတိုက်ပွဲဖြစ်ခဲ့ပြီးစစ်ကောင်စီတပ်ဘက်ကအထိအခက်အကြဆုံးများခဲ့ကလေးချောင်းပစ်ကူချောင်း PDF ရဲဘော်၃ယောက်နဲ့ဒေသခံ၂ယောက်ကြာဆုံးခဲ့ရကြောင်းသိရပါဗျ။ဒီကျွန်တော်တို့စုံမှုအားကောင်းလာလို့ဆင်းရဲဝင်တဲ့ဘောမျိုးဝယ်ထင်ပါလေဗျာ။အဓိကဥတီတော်တော့ဒီနေရွေးတော့ဥတီပြီးထိုးတော်တာပဲဗျာ။ဟုတ်ဝင်လာတာကတော့ကျွန်တော်တို့အာပြည်လာဘက်ချမ်းနေရပြီးလို့ရှိရင်ကျွန်တော်တို့အဲဒီဝေးပြင်းတရက်ပြင်းဘက်ချမ်းနေရအဲအဲဘက်ကနေဝင်လာတဲ့နှစ်ကြောင်းပြောက်တဲ့အတွင်းရောက်လာတာဒါချင်းချင်းဒီကျွန်တော်တို့ကြားရတော့တော့မနေ့ကတော့ပြန်ဆုတ်သွားပြီဗျာလုံးအရှင်းကြီးဆုတ်သွားတော့မဟုတ်ပေမဲ့တော်တော်စစ်ကြောင်းတဲမှာဝင်မှွန်နေတဲ့စစ်ကြောင်းတော့ဆုတ်သွားပြီဗျာဒီပြချမ်းကနေပြန်ထွက်တော့တော့ဗျာအရှိပဲချောင်းမြုံရဲ့အရှိပဲပြချမ်းကနေကြောက်လောင်းနေတဲ့ကိုထွက်တော့တာဗျာစစ်ကောင်စီတပ်ကမီးရှို့ခဲ့တာနဲ့လေချောင်းပစ်ခတ်မှုတွေကြောင့်နေရွေးတော့ရွာကနေအိမ်33လုံးရွာမရွာကဖုံးကြီးကျောင်းနဲ့နေအိမ်20ဝန်းကျင်မီးလောင်ခဲ့ရကြောင်းသိရပါတယ်စစ်ကြောင်း၅ကြောင်းတည်းကနရွေတော်ရွာနဲ့ရွာမရွာကိုဝင်ရောက်ခဲ့တဲ့အင်အား200ကျော်ပါတဲ့စစ်ကြောင်းနှစ်ခုပြန်ထွက်သွားပြီးဆိုပေမဲ့စစ်ကောင်စီတပ်တချို့ကြံ့နေသေးတာကြောင့်ရွာပေါင်း22ရွာကပြည်သူ2000ကျော်ကတော့အခက်အခဲတွေနဲ့စစ်ရှောင်နေရာတုံးဖြစ်တယ်လို့သိရပါတယ်။ကဒိုင်းရဲ့မြေဟွာတက်တီကုန်းရဲ့နရွေတော်ရဲ့ဟိုရွာမရဲ့အဓိကတိုက်ပွဲဖြစ်တဲ့နေရာပေါ့နော်။အဲရွာတွေကတော့ဟိုလိုဒီရတဲ့ရိုင်းသူတို့ရွာကိုပြန်မကတ်တယ်ကျန်တဲ့ရွာကြီးတော်တော်များများကတော့ကိုယ်နေရက်ကိုအနေငယ်တော့နေရပြီပေါ့နော်အနေငယ်တချို့လူတွေနေနေကြပြီတချို့လူတွေတော့လည်းပြန်မရောက်သေးဘူးအဲတော်လီတောင်ရဲမှာနေရရေကူးတွေတော့ထည့်သွားတယ်အဖေတို့ဆိုရင်ဒီတရဲကျွတ်ကျွတ်တော့ဆင်းနေတယ်ဆရာအမေပေါ့နော်ဆစ်ဆောင်နေရတော့ခုနလိုစီကတော်တော်လေးခက်ခဲတယ်တပြီးကျွန်တော်တို့အဲခုနလိုဘုံသာမှန်တာလက်နေကြီးမှန်တာလို့ပြည်သူလူထုတွေကဆေးကူကိုသာကိုခက်ခဲနေရဆရာကျွန်တော်ဘက်မှာတော့
Dabin, Chamune, Majons of Boo Pintane, type Wajau, Tigai Daya Yadu, Didagan, Tonya Tamane, she be, the show you are, Ma, Didagan, the show, Pansi Kangayara, she delu, the Rene 20 be made, DVB in a debut with Josani Doma. Session we are go swim Yoshia, Juarezi, Tenshauna, she delu, Leguini Nama, Subombi, a yaw donze, the Zulane, Jondalu, Nitan Yara, le, she delu, Shama Yua, a new winterman, Nide, Didagan, the Yoga, Bobiabare. ကျွန်တော်ရွာထဲဝင်ပြီးတော့အဲ့လိုတာမကြားချင်းတဲ့ရွာထဲဝင်ပြီးတော့ရှက်ပြုံပြီးတော့ဒီခဏဆက်ချောင်းနေတာပေါ့ရှူတော့ဆက်ကြအော်ကွန်ပျူတာဗီဒီယိုတကယ်ရတာပေါ့အဲ့လိုဝိုင်းဗီဒီယိုဆက်ဆိုပြီးတော့ဟိုလည်းမိသားစုရင်းနဲ့တခြားမိသားစုရင်းဆက်ဆိုကိုမျိုးကိုအတန်ဝိုင်းနေပါဆင်းနေပါဟုတ်အဲ့ဒီလိုဝိုင်းဆက်အဲ့လိုအခုတိုက်ပွဲဖြစ်တဲ့ရွာတွေမှာတခြားမျိုးရွာတွေလိုမျ
ဒီနေ့ကျွန်တော်တို့ဆုံးမအားကောင်းလာလို့ချင်းလေးရွေးတော့ရွာကဒေသခံဦးရင်နဲ့တင်9000ထပ်မနေရှိတာကြောင့်အခုအညီဒီဆက်လက်လိုအပ်နေပါတယ်ကျွန်တော်စုတူအောင်ပါ DVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါကျွန်တော်ကဆွဲသစ်ပါကျေးဇူးတင်ပါခင်ဗျာ